ကဲအားလုံးမင်္ဂလာပါ MITDC official YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးသွားမယ့်သင်ခန်းစာကတော့ INDEXCLIX ဆိုတဲ့ website ထဲမှာကျွန်တော်တို့တွေဘယ်လိုမျိုးအလုပ်တွေလုပ်ရမလဲဆိုတဲ့သင်ခန်းစာအကြောင်းအပဲဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ် subscribe လုပ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ရဲ့ဒီ notification bell လေးကိုလည်းဖွင့်ခဲ့ပေးပါအောင်เนาะအဲ့လိုဆိုရင်တော့ကျွန်တော်တို့ MITDC official မှာတင်သမျှသောသင်ခန်းစာတွေဟာသင်ခန်းချင်းတွေရဲ့ဒီ notification နေရာကိုရောက်ရှိနေမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ကျွန်တော်တို့ရဲ့သင်ခန်းစာကိုစတင်လို့ရပြီဖြစ်ပါတယ်ကျွန်တော်တို့ရဲ့ဒီ INDEXCLIX ကိုဝင်လိုက်တဲ့အခါမှာကြတော့ login ရဲ့ register ရဲ့ဆိုပြီးတော့ရှိပါတယ်ဒီ INDEXCLIX မှာကျွန်တော်တို့ကစတင်ပြီးတော့အလုပ်လုပ်မှာဖြစ်တဲ့အတွက်ဒီနေရာမှာ register ကိုနှိပ်ပေးရမှာဖြစ်ပါတယ် register ကိုနှိပ်ပေးလိုက်တာနဲ့ကျွန်တော်တို့ register လုပ်အောင်ဘောက်လေးတစ်ခုထည့်ကြလာမှာဖြစ်ပါတယ်ဒီနေရာမှာဆိုရင်တော့ full name ကိုကျွန်တော်တို့ကရိုက်ထည့်ပေးရမှာပေါ့နော် full name ကိုရိုက်ထည့်မယ်ပြီးရင်တော့ဒီနေရာလေးမှာဒါကိုသုံးမဲ့နာမည်တစ်ခုပေါ့နော်ဒါကြတော့ဒါဆိုရင်ဒါကကြတော့ကျွန်တော်တို့ဒါဥကျော်ဆိုတဲ့ဟာလေးပေါ့နော်ဒါက user name ပါဥကျော်21ကိုကြိုက်တာထည့်လို့ရပါတယ်ဒါ user name မှာကိုကြိုက်တာထည့်ပြီးပြီဆိုရင်တော့ကျွန်တော်တို့ email ထည့်ပါမယ် email address ရယ် confirm email address ရယ်ပေါ့နော်ပြီးရင်တော့ password ထည့်ပါမယ်ဒါ password email ကတော့အတူတူဖြစ်ရမှာပေါ့နော်မြန်မာ computer 29ရယ်မြန်မာ computer 29ပေါ့နော်ဒါမျိုးလေး confirm password email confirm email address confirm email address password ထည့်ပါမယ် password ကကြတော့ကျွန်တော်တို့အနည်းဆုံး၈လုံးဖြစ်ရမှာဖြစ်ပါတယ်နောက်ပြီးတော့ capital letter ဒီလိုမျိုးပေါ့နော် capital letter ပါမယ် small letter ပါရမှာပေါ့နော် capital letter ရယ် small letter ရယ်နောက်ပြီးတော့ကဏ္ဍလေးတွေပါရမယ်ကဏ္ဍလေးတွေပါပြီးရင်တော့ကျွန်တော်တို့ sign လေးတွေပေါ့နော်ကဲရပြီဆိုရင်တော့ဒီဘက်က password မှာကျွန်တော်တို့တွေထည့်တဲ့ဟာလေးကိုဒီဘက်မှာပြန်ထည့်ပေးရမယ်အဲ့မှာကျွန်တော်တို့ကဒီလိုမျိုး strong ပေါ်မှာတာလျင်ကျွန်တော်တို့ကဒီဘက်မှာထည့်ရတာပိုကောင်းပါတယ် strong မပေါ်ဘူးဆိုရင်တော့ဒီမှာပါနေတဲ့ဟာလေးတွေကကျွန်တော်တို့တွေ capital letter မဖြစ်လို့ဖြစ်မယ် small letter မဖြစ်ရင်လည်းဖြစ်တတ်တယ်နောက်ပြီးတော့ dollar sign တို့ shape တို့ပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်တို့ကထည့်ပေးရမယ်ပြီးရင်ဒီဘက်မှာ password ထည့်ထားတဲ့အတိုင်းကိုဒီဘက်မှာပြန်ထည့်ပေးရမယ်confirm password မှာကျွန်တော်တို့ရိုက်ထည့်ပြီးသားရဆိုရင်တော့ဒီ captcha မှာကျွန်တော်တို့ကဒီဘက်မှာတွင်းနေရတဲ့စာလုံးကိုရိုက်ထည့်ပေးရမှာဖြစ်ပါတယ် u d m u w ပေါ့နော်u d m u w ပြီးရင်တော့ I have read ဒါလေးကိုအမှန်ရှင်းမယ် I have read အမှန်ရှင်းမယ် register ကိုနှိပ်ပါမယ်ကဲဒါဆိုရင်တော့ဒါကကြတော့ဒီindex မှာသုံးတဲ့ user name ဖြစ်ပါတယ်ဥကျော်21ဆိုတဲ့ဟာလေးရယ်ပြီးရင်တော့ password ကိုထည့်ထားတဲ့ password ကအမှန်ကန်မှုရှိမရှိဒီမှာစစ်ဆေးပါမယ်မှန်ပြီဆိုရင်တော့ဒီ website အတွက်ကျွန်တော်တို့ကဒါကို save password လုပ်ပါမယ် save password လုပ်ပြီးရင်ကျွန်တော်တို့က login ပြန်ဝင်ရပါမယ် sign register လုပ်ပြီးရင် login ပြန်ဝင်ရပါမယ် login မှာကြတော့ကျွန်တော်တို့အသုံးပြုခဲ့တဲ့ user name ရယ် password ရယ်ထည့်ပေးရပါမယ်second password ကမထည့် option နဲ့ပြောထားတဲ့အတွက်မထည့်ရင်လေးရပါတယ် second password မှာကျွန်တော်တို့ဒီ password ကိုလည်းထည့်လို့ရပါတယ်ပြီးရင်တော့ captcha ကိုရိုက်ထည့်ပါမယ် captcha မှာကြတော့ကျွန်တော်တို့ကဒီမှာမြင်တွေ့နေရတဲ့ captcha လေးကိုရိုက်ထည့်ပေးရမှာဖြစ်ပါတယ် EXCHI ပေါ့နော် EXCHI ပြီးရင်တော့ login ဝင်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့က INDEXCLIX ကိုဝင်နေပြီဖြစ်ပါတယ်ဒါဆိုရင် login ဝင်နေပြီပေါ့နော် login process ထဲကိုရောက်နေပြီကျွန်
ကျွန်တော်တို့အတီးဖြစ်ပြီလားအတီးမဖြစ်သေးဘူးဆိုရင်တော့တကယ်လို့တစ်ခါတလေ website တွေကိုဝင်တဲ့အခါမှာသူကအတီးပြုပေးဖို့အတွက်ကို email တစ်စောင်ပို့ပေးပါတယ်ကျွန်တော်တို့ရဲ့ email ထဲကိုဝင်ကြည့်လိုက်ပါမယ်တကယ်လို့ email ထဲကိုစာမပို့ဘူးဆိုရင်တော့ကျွန်တော်တို့ဒီတိုင်းပဲဒီမှာset run လို့ရတာပေါ့နော်ဒါပေမဲ့အများသောအားဖြင့်ကတော့ဒီ website တစ်ခုကိုကျွန်တော်တို့ဝင်လိုက်ပြီဆိုတာနဲ့အဖေ website မဆို email ထဲကို confirmation mail တစ်ခုပို့ပေးပါတယ်ဒါဆိုရင်တော့ကျွန်တော်တို့တွေဒီ confirmation ထဲကိုတစ်ချက်လောက်တော့ကြည့်အောင် Thanks for registration INDEXCLIX we are glad you have chosen be part of our community and we hope you enjoy your stay ပေါ့နော်အဲ့မှာ I accept the invitation thank you I haven't received it yet အဲ့ဒါမျိုးလေးတွေကိုကျွန်တော်တို့ကဘာလုပ်ပေးရမလဲဆိုတော့တစ်ခုခုကိုရွေးပေးရမယ် I accept the invitation ဆိုရင်လေဒီဖိတ်ခေါ်မှုကိုကျွန်တော်တို့ရဲ့ဘာလုပ်မလဲဆိုတော့လက်ခံပါတယ်သို့မဟုတ် thank you ပဲပြောမလားပြီးရင် send လုပ်လိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့အတွက်ပြီးသွားပြီကဲဒါဆိုရင်တော့ကျွန်တော်တို့တွေပြန်ပြီးတော့ဒီဘက်ကိုလာမယ်ဒါလေးကိုပြီးတဲ့အထိပေါ့နော်ဒီအစိမ်းလေးပျောက်သွားတဲ့အထိကိုကျွန်တော်တို့ဆောင်ပေးရမယ်click to access click to visit sponsor click to access your account ကိုနှိပ်ပါမယ်ဒါဆိုရင်တော့ INDEXCLIX ထဲကိုရောက်သွားပြီဖြစ်ပါတယ် INDEXCLIX ထဲမှာကျွန်တော်တို့ကဒီ advertise ဆိုတာရှိတယ် advertise ဆိုတာကျွန်တော်တို့ရဲ့ website ကျွန်တော်တို့ရဲ့ဒီနောက်ပြီးကျွန်တော်တို့ရဲ့ YouTube channel ကျွန်တော်တို့ရဲ့ page ပေါ့နော်အဲ့ဒါလေးတွေကိုကြော်ညာတဲ့နေရာဖြစ်ပါတယ် advertise က on money ဆိုတာကြတော့ကျွန်တော်တို့ကဒီ INDEXCLIX မှာကြော်ညာကြည့်ပြီးတော့ business ရှာမယ်ပေါ့နော်အဲ့လိုဆိုရင် on money ထဲမှာဆိုရင်ဘယ်နှမျိုးရှိလဲဆိုရင် PDP leaderboard ရှိတယ်quiz time ရှိတယ် watch video ရှိတယ် survey ရှိတယ် view advertisement ရှိတယ် bonus game ရှိတယ် INDEXCLIX ရှိတယ်ပေါ့နော်ဒါကြတော့ business ပေးတဲ့ဟာလေးကဘယ်နှမျိုးရှိလဲ1 2 3 4 5 6 7ခုနှစ်ခုရှိတယ်အဲ့ဒီမှာကျွန်တော်တို့က view advertisement ကျွန်တော်တို့ကကြော်ညာကြီးမှဖြစ်တဲ့အတွက် view advertisement ထဲကိုဝင်ပါမယ် view advertisement ထဲကိုရောက်တော့တဲ့အခါမှာကျွန်တော်တို့ကဒီဟာလေးကပေါ့နော်ဒီ email ကမလိုတော့တာမလို့သူ့ကိုပိတ်လိုက်လို့ရပြီဖြစ်ပါတယ် view advertisement မှာကြတော့ဘယ်နှမျိုးရှိလဲဆိုတော့ fixed advertisement တစ်မျိုးရှိမယ် bonus ads ရှိမယ် bonus ads ရှိမယ် frameless advertisement ရှိမယ် mini ads ရှိမယ် flash ads ရှိမယ်ပေါ့နော်ဒါဆိုရင်တော့ဒီ INDEXCLIX ထဲမှာဆိုရင်တော့ကြော်ညာလေးတွေအများကြီးကျွန်တော်တို့နှိပ်ရမှာပေါ့နော်ကဲဒါဆိုရင်ဒါကြတော့ကြော်ညာနှိပ်ရမယ့်နေရာဖြစ်ပါတယ်ကျွန်တော်တခုလောက်နမူနာလေးနှိပ်ပြမှာပေါ့နော် join now ဆိုတဲ့နေရာမှာသူက001 plus 1 point ပေးပါတယ်ဒီကြော်ညာတစ်ခုကိုပေါ့နော်ဒါဆိုရင် join now ကိုတစ်ချက်နှိပ်ပါမယ်ဒါဆိုရင် advertisement ကို loading လုပ်နေပြီဖြစ်ပါတယ်ဒီမှာ second လေးကျွန်တော်တို့ပြီးတဲ့အထိကိုစောင့်ပေးရမယ်73 second 12 second 17ပေါ့နော်ဒါလေးကိုပြီးတဲ့အထိကိုကြည့်ပေးရမှာပေါ့နော် validate to get credited credited ကျွန်တော်တို့ရပတ်စံရဖို့အတွက်ပေါ့နော် which one does not belong ဒီထဲမှာပေါ့နော်မတူတဲ့ဟာဘေးဟာလေပေါ့နော် which one does not belong ဆိုတော့ဒါလေးဖြစ်ပါတယ်အဲ့ဒါလေးကိုတစ်ချက်နှိပ်မယ်ဒါဆိုရင် validated ပေါ့နော်ဒါဆိုရင်ကျွန်တော်ပတ်စံရပြီပေါ့နော်ကဲဒါဆိုရင်တော့အခုဒီကြော်ညာကိုကျွန်တော်တို့ရကြည့်ပြီးပြီမို့လို့ကျွန်တော်တို့ကိုပြန်ပိတ်လို့ရပြီဖြစ်ပါတယ်ကဲပြီးရင်တော့ကျွန်တော်တို့အကောင့်ကို my account ထဲဝင်ကြည့်မယ်
my account ထဲမှာရောဘာတွေရှိလဲပေါ့နော် my account ထဲမှာဆိုရင်ကျွန်တော်ခုနက balance ပေါ့နော်အဲ့ဒါဆိုရင် balance မှာဘယ်လောက်ရှိလဲဆိုတော့အခုနကကြော်ညာတစ်ခုကြည့်ထားတာမလို့0001ရှိပါတယ်ဒါကြော်ညာတစ်ခုလေးကြည့်တာမလို့ပေါ့နော်ပြီးရင်ကျွန်တော်တို့ကနေပြီးတော့ဒါ withdrawal ကိုတော့ကြည့်ပါမယ် withdraw ဆိုတာကြတော့ကျွန်တော်တို့ဒီ INDEXCLIX ကနေရတဲ့ပတ်စံတွေကိုကျွန်တော်တို့ထုံးမယ်ပေါ့နော်ထုံးမယ်ဆိုရင် you do not have enough funds in your account to complete this operation your minimum cash out 0.10ပေါ့နော်ကျွန်တော်တို့က0.10ရပြီဆိုရင် INDEXCLIX ကနေပြီးတော့ထုတ်လို့ရတယ်အဲ့လိုဆိုရင်တော့မစိုးဘူးလို့ပြောရမှာပေါ့နော်သူက minimum amount အနည်းလေးနဲ့ကျွန်တော်တို့ကထုတ်လို့ရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ cash out ကိုလည်းတည်သွားပြီ withdraw ဘယ်လောက်ရရင်ထုတ်ရမလဲဆိုတာလေးတည်သွားပြီနောက်ပြီးတော့ကြော်ညာဘလို့နှစ်ရတယ်ဆိုတာကိုလည်းကျွန်တော်ရှင်းပြထားပြီပေါ့နော်နောက်တစ်ခုဒီဘက်လေးတွေကိုကျွန်တော်တော့ကြည့်အောင်ဒီဘက်မှာဆိုရင် global ရှိတယ် setting ရှိတယ်personal setting တွေကိုတစ်ချက်လောက်ဝင်ကြည့်အောင် personal setting ဆိုတာကြတော့ကျွန်တော်တို့ရဲ့နာမည်တွေပါမယ်ပေါ့နော်vacation mode မှာ no ထားမယ်ဒါ email address ကျွန်တော်တို့အသုံးပြုမဲ့ email address ပေါ့နော် accept mails from administrator ဒီ INDEXCLIX ကနေပြီးတော့ပို့ပေးတဲ့ mail တွေကိုကျွန်တော်တို့ကလက်ခံမယ် yes ပေါ့နော် protect your account security question ထားမယ် security answer ထည့်မယ်ပေါ့နော်ဒါလေးတွေကလည်းထည့်လို့ရတယ်ကိုကြိုက်တဲ့ဟာလေးမဲကိုကြိုက်တဲ့ဟာလေးဖြည့်ထားပြီးရင်အဲ့ဒါလေးကိုမှတ်ထားပေါ့နော် payment method ကကျွန်တော်တို့ဗာနဲ့ထုံးမှာလဲ payer နဲ့ထုံးမလား bitcoin နဲ့ထုံးမလား bitcoin နဲ့ထုံးမယ်ဆိုရင် bitcoin လိပ်စာကိုဒီမှာထည့်မယ်ပြီးတော့ ATM နဲ့ထုံးမလား litecoin နဲ့ထုံးမလား fossil နဲ့ထုံးမလားပေါ့နော်ကျွန်တော်တို့က bitcoin နဲ့ထုံးမှာမလို့ bitcoin လိပ်စာကိုတော့ယူမယ် bitcoin လိပ်စာကြတော့ကျွန်တော် coinbase ကနေထုံးမှာဖြစ်တဲ့အတွက် coinbase မှာရှိနေတဲ့ bitcoin လိပ်စာကိုကျွန်တော်ယူမယ်ဆိုတော့ဒီ coinbase ထဲကိုဝင်မယ် coinbase ထဲကိုဝင်ပြီးရင် receipt ထဲကိုဝင်မယ်ဒီမှာဆိုရင်ဒီ BTC address ပေါ့နော် bitcoin address ကိုရွေးမယ်ရွေးပြီးရင်ကျွန်တော်ကဒီနေရာမှာ control V နဲ့ရှာလိုက်မယ်ပေါ့နော်ဒီဘက်ဒီဟာလေးပေါ့နော်ပြီးရင်တော့ကျွန်တော်တို့ကနောက်ထပ် password တွေချိန်လို့ရတယ် password အသစ်တွေထည့်လို့ရတယ် secondary password ထည့်လို့ရတယ်you have to enter your current password ထည့်လို့ရတယ်ပြီးရင်ကျွန်တော်တို့က send လုပ်လို့ရပါပေါ့နော်ပြီးရင်တော့ကျွန်တော်တို့ကဒီဘက်မှာ send လုပ်မယ်ပေါ့နော် send မလုပ်ခင်ကျွန်တော်တို့ဘာလုပ်လို့ရသေးလဲဆိုတော့တကယ်လို့သူက send မပေးဘူးဆိုရင်တော့ invalid password မထည့်ရဘူးဒါဆိုရင်ဒီ bitcoin address ကတော့ထည့်ထားလို့ရပါတယ်ဘာမှမဖြစ်ပါဘူးเนาะသူက save လုပ်เสียရလည်းမလို့เนาะပြီးရင်တော့ကျွန်တော်တို့နောက်ထပ်ဘာတွေရှိမလဲဒါ withdraw နဲ့ပတ်သက်တဲ့ဟာလေးပါကျွန်တော်ခုနကရှင်းပြထားတဲ့ဟာလေးပေါ့နော်ဒါ referral ပါ referral မှာဆိုရင် referrals မှာဆိုရင်တော့ direct referral rented referral ရှိမယ် rent referral ရှိမယ် referral market ဆိုပြီးတော့ရှိမယ်offer wars games FAQ foreignကဲဒါဆိုရင်တော့ on money ထဲကိုတစ်ချက်လောက်ဝင်ကြည့်ပါမယ် on money ထဲမှာ view advertisement ထဲကိုထည့်ဝင်ပါမယ် view advertisement မှာဆိုရင်အခုနကကျွန်တော်ဒီ advertise တစ်ခုကိုနှိပ်ပြီးသွားပြီမလို့သူက point 1ရသွားပြီပေါ့နော်ဒါဆိုရင်သူကဒီမှာကလေးတွေအများကြီးရှိပါတယ်အဲ့ကလေးတွေကိုအကုန်လုံးနှိပ်ပြီးတော့ကျွန်တော်တို့ပတ်စံရှာနိုင်တာပေါ့နော်ဒီဘက်မှာလည်းသူနှိပ်လို့ရတယ်ဒါ flash s မှာလည်းနှိပ်လို့ရတယ်ဒီဘက်မှာလည်းကြော်ညာတွေအများကြီးရှိတယ်ဒီမှာလည်းကြော်ညာတွေအများကြီးရှိတယ်နော်ဒါကကြတော့ဒီ INDEXCLIX မှာကျွန်တော်ကပတ်စံရှာရှင်တယ်ဆိုရင်တော့ဒီလိုမျိုးဒီ s လေးတွေကိုနေတိုင်းနှိပ်ပေးရမှာပေါ့နော်ပြီးရင်ထုတ်တဲ့အနည်းလမ်းကလည်းဒီ index ကနေ
ပတ်စံထုတ်တဲ့နည်းလမ်းကလည်းကျွန်တော် Bitcoin ဒီ Coinbase တွေဆိုကျွန်တော်ပတ်စံထုတ်လို့ရတာပေါ့နော် Coinbase ကိုပတ်စံထုတ်လို့ရတယ်နောက်တစ်ခုကကျွန်တော်ကပြန်တော့မယ်ဒီ advertise ရယ် my account ထဲကိုပြန်တော့မယ် my account ထဲမှာဆိုရင်ဘာလုပ်လို့ရလဲ upgrade လုပ်လို့ရတယ် withdraw လုပ်လို့ရတယ် banner ရှိမယ် statistics ရှိမယ် account summary နော် account summary ဒါဆိုရင် account summary ပေါ့နော်account summary မှာဆိုရင်ဒီမှာ your referral link ဆိုတာရှိတယ်အဲ့ referral link ကတော့ကျွန်တော်အခုဒီ video ရဲ့ description section မှာထည့်ပေးထားမှာဖြစ်ပါတယ်အဲ့ဒီ referral link ကနေပြီးတော့ဝင်ပြီးတော့အလုပ်တွေအတူတူလုပ်ကြမှာပေါ့နော်ကဲဒါဆိုရင်တော့ INDEXCLIX နဲ့ပတ်သက်ပြီးတော့ဒီလောက်ဆိုရင်အနေချင်းလေးနားလည်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ် video သင်ခန်းစာပိုင်းမှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ